你捡啥了，姑姐？看，没啥东西，我啥来着，阿婆？这汤没鱼吧，阿婆？汤没。现在我爸爸没有出来，要不？咦，好不容易，记住没，阿婆？好不容易，你有带哪能记住没？记住没，阿婆？好吧，一关，那完了。老板，我你家里的事了吗？那你叫我去不？哎，人弟弟，我不在厂里边。哪个？他们说哪个姐哪个当的？我困了当。啊，没困了当，你怎么又来关了？俺老没来，我们俺老没去。啊，你咋不叫我的事了？我。是人弟弟，我没办法，要去边。哈哈哈哈哈。没有，你俺老在家呢，要呢。在家吧，在家。哈哈哈哈哈。你搞瓜，你好不？ဘာလို့မင်းတော့လည်းမသိဘူးရှင်။ဟုတ်ကဲ့ကျွန်တော်အခုလိုသားတွေဖြူလောင်တော့ကျွန်တော်ရေပုံမှန်ချိုးတို့ပါနော်။ကြာပြီကွာ
Check in with me and do your job. Lay on the bed and give me. Moments later. Run. Who can say where the road goes? Where the... This is now, Molly. ကျွန်တော်နာမည်ကိုချင်းကိုဖြစ်ပါတယ်เนาะအခုလာမယ့်ခရစ်စမတ်ပေါ့เนาะအားလုံးပဲစိတ်အကျမ်းမှချင်းကိုယ်အကျမ်းမှချင်းနဲ့ဘေးရန်ကင်းကွာပြီတက်ကြွရကြွရှိပြီလူဝင်ဆန္ဒများပြေဝကြပါစေလို့เนาะအားလုံးအားပေးကြပါဦးလို့เนาะကျွန်တော်တို့ချစ်ဆက်ပြီးအားကြိုးစားသွားပါဦးမယ်လို့ကျွန်တော်အားပေးပြတတ်ကြလို့ကျွန်တော်ရမ်းရှိပါတယ်လို့နှစ်သစ်စုတောင်းအနေနဲ့တော့เนาะအခုကျွန်တော်တို့တွေလူသားတိုင်း
ုမွန်တောင်းလေးပေးကြပေးထားပေးပါတယ်လို့ကျေးဇူးတင်ပါတယ်အားလုံးเนาะကျွန်တော်အားပေးကြပါဦး